ini katalis karena doa. Kuwe mu pada yang nyama mikirnya bu, ikhlas itu, kesemjat itu. Minggu pada sini, kini jadi orang yang tahu si binya tu sendiri tu. Ino, selain orang yang di sini ku cakap itu, ini zaman dengan ye, yang lain. Sejak apa orang itu dengan tu dia, si sahku, si mana dia di mana dia tu sahaja. Yang pun pun tak mula ni. ที่จะเรียนมาเนี่ยมันจะเรียนมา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 ที่จะเรียนมาเนี่ยมันจ
ငါဘာသာငါဘာသာဆိုတဲ့အစွဲနှမ်းကြီးချော့ချပြီးတော့သူတို့တွေဟာဒီအသိဉာဏ်တရားကိုဘဝရဲ့အရေးကြီးတဲ့လိုအပ်တဲ့ချွေတဲ့ဒီရဲ့အသိဉာဏ်တရားကိုသာတို့တရားနဲ့တရားမျှဝေကြမယ်ဆိုပြီးတော့လူသိမျိုးဒါကိုဒီလိုလက်ဆွတ်ဆုံးလာတာသင်္တဝတ္တဆရာတော်ဘာသာတရားမှာကညာသွားတယ်အဲ့လိုပေါ့အသွေးလန်းကြီးတဲ့စေတနာတော်တော်ကြီးရပါတယ်အဲ့တော့ဘေဘာသာဖြစ်ဖြစ်ပေါ့အမှန်တကယ်တော့ဘေဘာသာကပြီးတဲ့အဋ္ဌညာပဲဖြစ်ဖြစ်ဒါအဋ္ဌဉာဏ်ဆိုတာရွှေနဲ့နေတာရွှေလိုပေါ့ဘဒုလက်ကရတဲ့ရွှေပဲဖြစ်ရွှေဟာရွှေပဲအဲ့တော့ဒီရွှေဟာအုံးရတာဒီရွှေဟာကိုယ်ဆိုရွှေရှိတာဒါကြောင့်ဒီနေ့အဲ့လိုဤတော့ကြတဲ့အတိအင်ဖြစ်မြောက်တာအင်တဝန်တာဆိုတော့ဆိုဒီနေ့ဤတော့ကြမှာကတော့လူသားတို့ရဲ့နေစဉ်သသက်တာမှာအသက်တာမှာသစ္စာတရားကိုဒီကဲ့သို့ကြည့်ကြနေထိုင်ရမယ်ဆိုတဲ့ဟာဘုန်းကြီးတို့တော့ပင်နဲ့ကောင်းင်းနဲ့ဟာဘုန်းကြီးတို့မာတာတရားညဝေကြပါပေါ့အဲ့တော့ဘုန်းကြီးတို့ဘာသာတရားမှာဆိုရင်မြတ်စွာဘုရားဟောဗုဒ္ဓဟောထားတဲ့အဲမှာဒီမိတ္တတရားဟာအမတန်ကိုကြီးကျယ်တယ်လို့ဒီလိုဟောထားပါတယ်မေတ္တာတရားကြီးကျယ်ကိုတဏှာမှာတော့ဘုရားကမေတ္တာတရားဟာဘလောက်ကြီးကျယ်တယ်လဲလို့ဆိုရင်တဲ့ဒီအလူကြီးတစ်ခုမနဲ့ခင်းထူတာကလည်းဥတ္တရာကျက်စင်တာ၊ဒါကြ၊ဒါကြဥတ္တရာကျက်စင်တာ။နေလေခင်းမှလည်းပဲဥတ္တရာကျက်စင်တာ၊ဒါကြ၊ဒါကြအဲ့လိုယနေ့ပိုင်းမှာလည်းဥတ္တရာကျက်စုမှာသာကြသမ်းမှာသာကြသမ်းမှာအဲ့ဒီလောက်အဲ့ဒီလောက်လူဒီကျက်သခဏတာလောက်သိနစ်ပြီးတော့သလောကလုံးကိုဆက်ဆက်ပြီးတော့မေတ္တာတရားနဲ့သွားချုပ်ခြင်းပြီးသွားချုပ်တဲ့စိတ်နဲ့ပွားများနေခြင်းပွားများခြင်းအဲ့ဒီအလူတဲ့တောင်ကြီးကျယ်ပါလေလို့ဒီလူပြောတာအဲ့တော့ဘုန်းကြီးတို့တွေစဉ်းစားဖို့ကောင်းဒါဘုန်းကြီးတို့တွေဆိုတာလည်းဘုန်းကြီးကတော့ပြောရရင်ဥပဒဝင်နေဘူးတစ်ခါတော့အမရပါလေဆိုတော့ပြပြအမရပေးရမပေးဘူးဖြစ်ဒါပေမဲ့သူပေးတဲ့အပေးဟာမေတ္တာဘလောက်ဉာဏ်ပါတယ်လဲဆိုတာစဉ်းစားကြည့်ရဖြစ်နာမည်ရရင်နားနဲ့ကိုယ်ပြည့်ရင်နားနဲ့ဒီဘဝရဲ့အမြင်နဲ့ပညာနဲ့
ကြောင်ညာတဲ့သဘောမျိုးလုပ်ချင်တာနဲ့စိတ်ကြီးကစိတ်ကြီးကစိတ်ကားကြီးကမကောင်းတော့ဒီလူတွေမေးတဲ့ပါကိုတံပိုးကောင်းတဲ့တံပိုးကြီးတော်တော်ရွတ်ကြတယ်လို့ပြောပြီးတော့ထင်တာပဲလေအဲတော့ဗာလိပီပီမိတ္တာနဲ့ပြီးရင်မကောင်းဘူးလားဘုန်းကြီးတို့ဒီမှာဘုန်းကြီးတို့မှာတော့ဒီပါရမီဆိုတာရှိတယ်ဟုတ်ကြတာဒီပါရမီဆိုတာမြင့်မြတ်တဲ့သူတွေမှလုံထိုင်တယ်လုံးမြင့်မြတ်တဲ့သူတွေလုံးကအလုပ်လုပ်ပြီးသူတွေပေါ့နော်ဒါတော့မြင့်မြတ်တဲ့သူဆိုရင်အမှန်ဇူသားဟာတကယ်တော့မြင့်မြတ်ရှင်တဲ့မြင့်မြတ်သောဘဝကိုရောက်ပြီးတော့သူတွေလူသူကတကယ်တော့ဇူသားဟာသူနဲ့လိုက်ဖက်တဲ့အလုပ်မြင့်မြတ်တဲ့အလုပ်တွေဘူးလားလုံးသိတယ်ဆိုပြောတယ်ဒါပေမဲ့တချို့လူသားတွေဟာမြင့်မြတ်တဲ့ဘုံကိုဘဝမျိုးကိုရောက်ပါရဲ့ခဲ့တယ်မြင့်မြတ်တဲ့အလုပ်ကိုမလုပ်ခဲနဲ့ယုတ်နေတဲ့ယုတ်ကြတဲ့လက်ကြတဲ့အလုပ်ကိုလုပ်နေတာကတော့သင်္ခါတဝင်နေစရာကောင်းတယ်လို့ပြောချင်တာ။ဒါကြောင့်လူသားဆိုတာမြင့်မြတ်ရအောင်။မြင့်မြတ်မှလည်းလူသားနဲ့လူသားကအမြင့်မြတ်တာကဘာဒီလို့ဟောပါလို့။အဲ့ဒီမှာဌာနပါရမီလို့ပေးတာဟာမြင့်မြတ်တာလေ။ယူခြင်းနဲ့စိတ်နဲ့နော်။သာမန်ယူရတယ်မကဘဲနဲ့မတရားယူခြင်းနဲ့စိတ်အနိုင်ယူခြင်းနဲ့စိတ်အနိုင်သက်ပြီးတော့ယူတဲ့စိတ်ထိတ်ချောက်ပြီးတော့အရယူတဲ့စိတ်ဒါတွေကသူများလက်ဝယ်ရမယ့်အမှုကိုယူတယ်ဆိုတာတော်တော်ယုံမှားတယ်အဲတကျက်တယ်မရှိအပ်တယ်လူသားတယောက်ကမရှိအပ်တဲ့တကျက်တယ်အဲတော့လူသားပြည်ပြည်မြင့်မြတ်ချင်တယ်ဆိုရင်ပေးမှမြင့်မြတ်ပါလို့ဆိုချင်တာပေါ့နော်နောက်ခုချင်းတရားဆောင်ဖို့ဒါဟာလူသားပြည်သားချင်းမြင့်မြတ်ချင်ဆိုပြောပါမယ်ခုချင်းတရားရှိမှကိုယ်လုပ်တဲ့အလုပ်တွေဟာပြန်ကြည့်သူတစ်ပါးကိုသိလိုက်နှစ်နာအောင်လုပ်ရမကောင်းတဲ့အလုပ်တွေမဖြစ်ဖို့ဒါသူကတည်းသူတစ်ပါးကိုသူပြုတဲ့ကောင်းတဲ့ကာယကံဝစီကအလုပ်တွေဖြစ်ဖို့သူအပ်တယ်အဲ့ကာယကံဝစီကမနောကဆိုတဲ့ကောင်းတာတွေလုပ်နေတဲ့သူဟာဒါသူကသီလဖြစ်တယ်ဆိုတာသူ့ရဲ့ကိုယ်ကျင့်တရားပြည့်စုံတယ်ဆိုတာဒီသီလပြည့်စုံခြင်းဟာလေမြင့်မြတ်တဲ့လူသားတယောက်ရဲ့လက္ခဏာတစ်ခုဒီကိုကျင့်တရားပြည့်စုံပြီးသူဟာပို့ပြီးတော့အောင်မြတ်တဲ့လူသားကောင်းတယောက်ဖြစ်နေတယ်လို့ပြောရမှာပေါ့နော်အဲ့ဒီမှာမေတ္တာတရားကိုခံပြီးလို့သိခံခြင်းလို့ဆိုတာလည်းပဲမြင့်မြတ်ခြင်းရဲ့သိကြတာမြင့်မြတ်တဲ့သူကသိခံတယ်သိခံပေးပါတိုင်းလည်းပဲမြင့်မြတ်လိုက်တာတယောက်နောက်မေတ္တာတရားလူသားတွေကိုချစ်ခင်အဲညှက်နှိုးတဲ့မေတ္တာတရားလူသားတွေပေါ်မှာစိတ်ကောင်းနှလုံးကောင်းကြီးမားစွာထားတာမျိုးမေတ္တာတရားဒီမေတ္တာတရားဟာလည်းပဲကြီးမြတ်တဲ့လူသားရဲ့လက္ခဏာတွေဒီလိုမေတ္တာတရားထားနိုင်တဲ့လူသားပိတလူသားကောင်းတယောက်ပိတတာကိုပြောရမှာပေါ့နော်အဲအဲ့မေတ္တာကလည်းပဲဘုန်းကြီးတို့ပါရမီတွေမှာအမြင့်မြတ်အောင်လုပ်ရတဲ့မြင့်မြတ်ခြင်းကိုပြုပေးတဲ့အလုပ်တွေထဲမှာမေတ္တာတရားလည်းပါပါတယ်။အဲဒီနေရာမှာဘုရားကဒါကိုဝေဖန်ကြည့်ရမှာပေါ့နော်။ပါရမီတွေမှာတော့ဘုရားမေတ္တာပါရမီလို့တော့ပါပါ။ဒါပေမဲ့ကရုဏာပါရမီလို့တော့မပါဘူး။မေတ္တာပါရမီတစ်ခုပဲပါတယ်။တော့ဘုရားတို့မှာကြတော့ဘုရားဘာသာမှာကြတော့ကဘာကတော့လပ်ပေါ့နော်။မေတ္တာတရားပဲလူဝဲယူလိုက်လိုက်ဘုရားဘာသာကြတော့ဖြတ်ပြီးတော့ဖွဲ့ပြန်သိကြတယ်ဘာလို့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုပြီးတော့လူဖွဲ့ပြန်သိကြတယ်မေတ္တာဆိုတာကတော့သူ့ကိုကောင်းသိခြင်းနဲ့စိတ်စေတနာတွေလောက်ဆောင်ရတဲ့အဲ့ဒါညာမေတ္တာပါစိတ်ရဲ့အဖြစ်နေရင်မနောကမေတ္တာလို့ခေါ်တာပေါ့ကောင်းသိခြင်းသာဖြစ်စေခြင်းသာတဲ့တယ်ဘောနော်ကောင်းကျွတ်ချမ်းသာရတယ်ဖြစ်တယ်အစဉ်တည်းကြီးကြီးဖြစ်တယ်ဒါအဲ့ဒါလေးကတော့မနောကမေတ္တာလို့ခေါ်တာပေါ့သိခင်မနောတဲ့အဲ့ဒါလေးဖြစ်နေတဲ့အခါကျတော့ဘဇက်ကနေပြောပြီးတယ်အဲဒီနေ့အဲဒီလိုပေါ့အဲ့ဒီကတည်းကဇင်းတော်အားနေပြီးတော့ဒါအဲဒီလိုအစီအစဉ်တွေငါတို့လုံးဝဖြစ်တယ်နိုင်ငံတော်ကြီးကျွတ်တဲ့အောင်ငါတို့ဘယ်လိုပါဝင်ကြမလဲဝေးကြတယ်ကြံကြတယ်ကြိုးကြတယ်ပူကြတယ်သုတ်ကြကြတယ်အဲ့ဒီမှာသံသုံးပါမနောကံကံတမြတ်ပြမနောကံဖြစ်ရော
နှုတ်ကပြောတဲ့ညတိုင်ပင်တဲ့ညကဝတိကသူဖြစ်ရောလက်ကလုံးဆောင်တဲ့ညကကာယကံသူဖြစ်ဒါကကာယကံမနောကံမေတ္တာစိတ်ထဲမှာဖြစ်ပေါ်တယ်ဝတိကမေတ္တာနှုတ်ကကပြောဖြစ်ကြတယ်နှုတ်ကရဲ့မေတ္တာလက်ကလုံးချဆောင်ရွက်မှုလုပ်ကြတယ်အဲ့လိုမေတ္တာကိုကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာတို့လည်းဒီလိုသုံးပိုင်းပိုက်ကြပါတယ်ဒီမှာထပ်ပြီးတော့ဘုရားဝါဒပါကြတော့အဲ့ဒီပေါ့မေတ္တာရယ်ကရုဏာရယ်မုဒိတာရယ်ဥပေက္ခရယ်လို့ဒီလိုလေးမျိုးနဲ့အမျိုးသားဖွဲ့လိုက်ဒီမျိုးသားဖွဲ့တာကဘာလဲလို့ဆိုတော့မေတ္တာရယ်ကရုဏာကလည်းနည်းပို့ပြီးတော့လက်ဆိုင်နဲ့လာမပြောတတ်ဘူးခွန်သိလာကြည့်ရတာတော့ဒီဘာဝနာကဏ္ဍပါပထမမေတ္တာကိုသိကျင်ရမေတ္တာသိကျင်ပြီးမှမေတ္တာအနေထားကောင်းလာမှကရုဏာကသူကဆက်ဆက်ွားကရုဏာအနေထားကောင်းလာမှမုဒိတာဆိုတဲ့အစိတ်အဲ့ဘာဝနာအစိတ်ကွာရအဲမုဒိတာအစိတ်ကိုကွာပြီးမှအဲဥပိ္ပခဆိုတဲ့အစိတ်ကွာအဲ့ဒါလေခွန်ကြီးတို့တဏှာမှာဘုရားဟောတာကတွေ့တယ်အဲ့လိုတွေ့တယ်ဆိုတော့ဒါတတိယလူကဟိုနိုင်ငံတကာကတော့မေတ္တာလားအဲ့ဒါကိုကြည့်တာဘုရားတို့ကြတော့ဒါကိုကိုလိုပြောရမှာပေါ့မေတ္တာရဲ့အသွင်ပြောင်းနေလို့ခေါ်တာပေါ့အသွင်ပြောင်းမေတ္တာလို့ပြောရမှာပေါ့ဟိုအားလုံးပေါ်မှာအဲဒီမေတ္တာအေးတဲ့စေတနာရှိရှိတဲ့အခါကျမှသစုံတရားစေတနာရှိတဲ့မေတ္တာရှိတဲ့ဒီလူသားတွေဒုက္ခရောက်တယ်သူမှနှလုံးစုံစုံအဲ့ဒါကရုဏာဖြစ်ပါနေလို့မရဘူးเนาะဘာရှိတာပေးနေတယ်ဘာတက်ဆုံးပြီးတော့ခဲနေတယ်ဆိုတာမျိုးဒီကိုဖြစ်ကုန်တာဒါတွေကတော့ကရုဏာကိုပြောတာပေါ့ကရုဏာရဲ့သဘောကတစ်ဖက်သားဒုက္ခရောက်နေတယ်အခင်းချင်းပေါ့အဲ့ဒီအခင်းချင်းမျိုးမှဖြစ်တဲ့ဟာကိုကရုဏာလို့ပြောတာမေတ္တာကရုဏာမုဒိတာမုဒိတာကြတော့ဝင်းမြောက်တာဝင်းတာတာဝင်တာတယ်ဆိုတာကအစဉ်ပြေတဲ့သူတွေတွတ်တက်နေတဲ့သူတွေကြီးပွားနေတဲ့သူတွေမြင်တဲ့အခါမှာဒီစိတ်ကဖြစ်တတ်တယ်။အဲနော်အဲ့လိုပေါ့မြင်ရတဲ့အခါမှာအာသာဝတိကြီးသင်ကြည်ကြတာတွေရှိပြီးတော့ဝင်တာလို့အဲ့လိုပေါ့။အဲဒုက္ခကလူမြောက်တာတွေရှိပြီးတော့ဝင်တာလို့နော်။အဲသူတို့သွားရင်းလာရင်ဓာတ်ကြီးကောင်းတာတွေရှိပြီးတော့ဝင်တာလို့အဲအဲ့ဒါမျိုးပဲမုဒိတာလို့ခေါ်တာပေါ့။နော်နိုင်ငံကြီးတွတ်တက်လာတာတို့တဲ့စီတင်တယ်ဆိုတဲ့စိတ်အဲ့ဒါကမုဒိတာကိုခေါ်တာပေါ့မုဒိတာဥပိ္ပခကြတော့ဘုရားဘာသာမှာသူတို့များများတော့တိတိရှိတယ်လို့ဘာသာပြန်တာပေါ့ဗျာဒါအမှန်တော့အဲ့ဒီတိတိရှိတဲ့ဆိုတဲ့ဟာကဟိုတခါကကြတော့တက်လာကြည့်ရင်စိတ်လက်မခံနိုင်ကြတာနော်ဒီအားလုံးလူသားတွေပေါ်မှာတိတိရှိတယ်ဆိုတော့ဒါကြီးအောက်ပေါက်ပေါင်းတာပဲအချို့ကဒီလိုသွက်ကတ်ဝိပါနဲ့လေဝိပါနဲ့ဝိပါတရားဖြစ်တရားကိုတိတိရှိတယ်ဆိုတာကောင်းမှာပေါ့လားဖြစ်ပါဒါကြောင့်ဘုရင်တို့လည်းဒီစံသာကလာတဲ့ဟာကိုသိချာချာသိသာတရားဒါဒီလိုရှိတဲ့ပုံစံမျိုးတော့ဒီလိုတော့လည်းမဟုတ်ဘူးအမှန်ကတော့မေတ္တာတရားရှိမှပြီးတော့အညီအမျှအားနိုင်တယ်ဆိုတဲ့သဘောမျိုးလားအဲ့ဒါကိုပြောရမှာလားတနည်းပြောရင်ဥပမာပြတာတခုတော့ရှိတယ်ဘုရင်တို့ဒီမိခင်တရားပါတဲ့သူ့ရဲ့သားသူ့ရဲ့သမီးသူ့ရဲ့ရှင်သွေးမမွေးခင်ကဘိုက်ထဲမှာရှိနေစဉ်ကမျက်နှာမမြင်ရစဉ်ကဒါသားမလည်းမသိဘူးသမီးမလည်းမသိဘူးဒါပေမဲ့ဒီကလေးကိုပေါ်ပါသူမေတ္တာပို့ဒါမေတ္တာကိုပေါ်တယ်တဲ့အဲဒီလက်ရင်ကသူမင်းနဲ့သားသမီးလေးဖြစ်ပါသည်သားလေးဖြစ်ပါသည်သမီးလေးဖြစ်ပါသည်အဲ့ဒီပေါ့နော်နောက်ပြီးတော့ဒီရုပ်ရည်စသည်ပေါ့လေချုံမောတဲ့ဒီသားလေးမျိုးဖြစ်ပါသည်အဲ့လိုသူတောင်းနေတာသူတောင်းတာအဲ့လိုသူတောင်းနေတာမေတ္တာစိတ်ကြီးလွတ်နေတာအဲ့ဒါကမေတ္တာလို့ဒီခေါ်တယ်လို့ဥပမာပြရတာဒါနဲ့ဒီကလေးကထွက်လာတဲ့အခါကျတော့ဒီဝေးခွာလာတဲ့အခါကျတော့လူလူထွတ်ထွတ်ကလေးတော်သူရာဇီဥကြလည်းမခံနိုင်သေးဘူးအဲယောဂပရလည်းအဲအဲ့လိုပါပြီးများတယ်လေဒီတော့ဒီကလေးအတွက်သိုးရည်နဲ့လူကြီးနဲ့မတူဘူးလူကြီးကရာဇီဥကြမခံနိုင်တဲ့သူခင်ဗျာမခံနိုင်ကြဘူးဟို
A 边人嘞就饿嘞饿嘞 ，B 边人嘞饿嘞饿嘞，哎呦，啊，没给吃什么，这个礼物，哎呀，在哪里啦？哎呀，在哪里啦？那这个，我你说没面子也不就不要了。你都老了，那真难耶！那一个人吃不着，这刚才他叫你拿东西，我都没钱拿的，你都不要了。你都领不了这个呀？哦，这一条干啥？现在不生累的，那最多那一年，人家安得了人家。这些多少多人，那那不不玩了？这一两年看来，这一两年看来，还留着什么？哎，到第一就那个累的嘛，现在没给人生留下，哎，那可是难办的，留不了。那你那个个呀？啊，你们不就叫我们来了是喽？哦，放在哪里？哎，你看你这些天呢，这里啦，你们放哪里？放在哪里？南端在哪里？啊，多里里放哪里？啊，这家里里叫哪里呀？这个呀，这个再来加干呀，我到底有哩？啊，哎嘛，把那一话哩，喏，这家里话哩就开哪都，家里是稳定哪都，哎。这里叫做把皮肉吃了，不定叫什么了。就这拉的，一人一人就这拉的面子，面子面子，稳当，还是稳当。哎，那是不定叫路，咋没办法，没给必要，咋不定叫吃点吃点的，那就有路，我不怕家家的。说你说的拉的比啥的比，说的是全家的啥家的，哎，你俺爷爷都俺老了，叫我们好照顾。就坐在马尾，这个谁抢谁抢，哎，就谁叫他了就，他那没有路，我们看路，比如嘞，谁在回家的去，啊，或者你没人那就叫马虎虎都也得查了，但你表现到嘞，问大金牛木的牛吧，喏，越要比越接受比，啊，都按手表价比就比了，按你这波比嘞，谁在那了叫他了不？或者你没门见到，按你这波的，我们看路，可能就比如表吧。哎，罗，好比罗，菩萨把那玛加罗，哎，罗，灭家、格鲁那、古比家、古贝卡，这家的呀，阿罗汉啦，罗，那个那个嘛，种种味的，这宝贝不累的，罗，人家都没有啥话的，阿罗汉啦，还是的，啦，罗嘛，阿对标，那阿对也是个人理财主义咯，里面有贵的，里面有阿毛的，哎，这罗，好比罗，菩萨把那玛罗，是吧的，给新阿的，这老贝家的。阿龙母子家之后，也比较为话的，阿龙母子为话的。Radio Veritas Asia Myanmar Service。